မန္တလေးတိုင်းဒေသကြီးကြောက်စဲခရိုင်မြစ်သားမြို့နယ်ပြည်ကြားရေးနှင့်ပြည်သူ့ဆက်ဆံရေးဦးစီးဌာနနှင့်မြို့နယ်မိသက်ဦးစီးဌာနတို့ပူးပေါင်း၍မိဘအနေရဲ့ကြိုတင်ကာကွယ်ရေးအသိပညာပေးဆွေးနွေးပွဲတော်ရှိုးကိုယနေ့နေ့နက်10နာရီကလူမှုအခြေပြုဘဝဌာန Community Center ခန်းမ၌ကျင်းပခဲ့ပါသည်အဆိုပါဆွေးနွေးပွဲတွင်မြစ်သားမြို့နယ်ပြန်ကြားရေးနှင့်ပြည်သူ့ဆက်ဆံရေးဦးစီးဌာနဦးစီးအရာရှိဒေါ်တီတောင်ကဆွေးနွေးပွဲကျင်းပရခြင်းရည်ရွယ်ချက်များရှင်းလင်းပြောကြားပြီးမြို့နယ်မိသက်ဦးစီးဌာနမှမြို့နယ်မိသက်ဦးစီးမူဦးစီးအရာရှိဦးအောင်မင်းကျော်ကမိသက်ဦးစီးဌာန၏လုပ်ငန်းတာဝန်နှင့်ရည်မှန်းချက်တာဝန်များမိဘအနေရဲ့မဖြစ်ပေါ်စေရေးကြိုတင်ကာကွယ်တတိပေးဆောင်ရွက်ချက်များဒေသခံပြည်သူများမိ30ရာတွင်တတိပြုလိုက်နာဆောင်ရွက်သင့်သည့်အချက်များလျှက်စစ်မီအသုံးပြုခြင်းနှင့်မိဘအနေရဲ့ဓာတ်ဆီလောင်စာရှိတို့နှင့်ပတ်သက်၍စနစ်တကျလိုက်နာသုံးစွဲရမည်အခြေအနေများနှင့်မိသက်ဆေးဘူးကိုစနစ်တကျအသုံးပြုနည်းတို့ကိုအသေးစိတ်အခုလိုရှင်းလင်းဆွေးနွေးပေးခဲ့ပါသည်ရှင်းလင်းပြပြပေးပါအောင်ရှင်ဟုတ်ကဲ့ပါဒါမီသက်ဆေးဘူးတခုကိုစတင်ပြီးတော့အသုံးပြုတော့မယ်ဆိုရင်ပထမဦးစွာမီသက်ဆေးဘူးမှာ၄ပေါင်ချိန်ရှိမရှိစစ်ဆေးရပါမယ်၄ပေါင်ချိန်ပရက်ရှာတိုင်ခွက်မှာအစိမ်းရောင်အမှန်နဲ့မြားလေးပါပါတယ်အဲ့ဒီမှာပါတဲ့မြားလေးကအစိမ်းရောင်အမှန်မှာရှိနေရပါမယ်နံပါတ်၁ချက်ပါနံပါတ်၂ချက်ကတော့မီသက်ဆေးဘူးမှာပါတဲ့စင်ပြီးပင်ကိုဖြုတ်ရပါမယ်နံပါတ်၃ချက်ကတော့လောဆယ်ဘူးမီးလောင်နေတဲ့အောက်ခြေကိုချိန်ရပါမယ်ချိန်ပြီးပြီဆိုတာနဲ့နောက်တစ်ချက်အနေနဲ့ကျွန်တော်တို့လက်ကင်ကိုညှစ်ပြီးတော့မှဘဲညာလုံးစလို့ကိုရံပြီးနှိမ့်တတ်ပါမယ်ဒီအစ်စ်နေနဲ့ဒီသက်စေဘူးကိုအသုံးပြုရမှာဖြစ်ပါတယ်ဟုတ်ကဲ့ပါဆရာဒေသခံပြည်သူတွေမိမိတို့နေအိမ်မှာမိမိအနေနဲ့ကျိုးဝေးစီရင်ဆောင်ရွက်ဆောင်ရွက်အချက်များကိုလည်းပြပြပေးပါအောင်ရှင်ဟုတ်ကဲ့ပါကျွန်တော်တို့ဒီအိမ်တိုင်းအိမ်တိုင်းမှာမိမိရဲ့ကျိုးဝေးစီဖို့အတွက်ပထမဆုံးအချက်အနေနဲ့ကျွန်တော်တို့မိမိအိမ်ရဲ့ပတ်ဝန်းကျင်မှာရှိတဲ့အမိုက်တွေကိုတန်ရှင်းစွာထားပါမယ်ရှင်းလင်းထားပါမယ်နောက်တစ်ချက်ကတော့တို့မိသက်ဆေးဘူးတွေလိုအပ်တဲ့မိကျိတ်မိကတ်တွေရေပုံးတဲပုံးတွေစောင့်ထားပါမယ်မိကျိတ်တဖို့အတွက်ရေတိတက်တူလောင်ထားဖို့လိုပါတယ်တရားမဝင်လောင်စာစီတွေကိုတူလောင်ပြီးတော့မှထားရှိခြင်းတွေကိုလည်းရှောင်ရှားပါမယ်ကျွန်တော်တို့လောင်စာစီအသုံးပြုမယ်ဆိုရင်လည်းအဲဒီအသုံးပြုတဲ့လောင်စာစီဒီမှာမိကျိတ်ထုံးတာတို့ပြောင်းနိုင်ထုံးတာတို့ဒါတွေစောင့်ရလို့မရပါဘူးမိမိအိမ်မှာအသုံးပြုတဲ့ခြေဆေးခွေတွေအမွှေးတိုင်တွေပြောင်းတိုင်တွေကိုအသုံးပြုမယ်ဆိုရင်လည်းအောက်ခံဘက်တွေနဲ့စနစ်တကျအသုံးပြုဖို့လိုမှာဖြစ်ပါလေလူစောင်းမရှိဘဲနဲ့ဒီပြောင်းတိုင်ပြီးတွေအမွှေးတိုင်ပြီးတွေထွန်းကြီးပူဇော်ထားလို့မရပါဘူးနောက်တစ်ချက်ကတော့ကျွန်တော်တို့စစ်လိတ်တွေကိုစစ်လိတ်တောက်ပြီးရင်စနစ်တကျစွန့်ပြရမှာဖြစ်ပါလေလားတူပဲမိဖို့အသုံးမယ်ဆိုရင်လည်းဒီမိဖို့အနည်းမှာလူစောင်းရှိမှချက်ပြုတ်ဖို့လိုပါလေချက်ပြုတ်ပြီးလို့ရှိရင်လည်းကြက်ရှိတဲ့မိကျွေးမိကျန်တွေကိုစနစ်တကျညှိတက်ဖို့လိုပါတယ်ချက်ပြုတ်တဲ့နေရာမှာအိုမေးမဆွမ်းလူတွေနဲ့ကလေးငယ်တွေကိုစေခိုင်းခြင်းမပြုတ်ဖို့လည်းလိုပါတယ်နောက်တစ်ချက်ကတော့အသုံးပြုတဲ့လျှက်စစ်ပစ္စည်းတွေကိုစနစ်တကျအသုံးပြုဖို့လိုအပ်ပါတယ်ဒီချက်တွေကိုလိုက်နာပြီးတော့ဆောင်ရွက်သွားမှာဖြစ်ပါတယ်ဟုတ်ကဲ့ပါရှင်အခုလိုပြည်သူတွေကြက်ကြက်ပြက်ပြက်သိရှိအောင်ရှင်းလင်းပြောကြားပေးတဲ့အတွက်ဒီတော့ဦးစီးဌာနကဦးစီးရရှိဦးအောင်မင်းကျော်ကိုဖုံးဖဲကျေးဇူးတင်ရှိပါတယ်ရှင်ဟုတ်ကဲ့ပါကျေးဇူးတင်ပါဒီသတင်းကိုမြင့်သားပြန်ဆက်ကပေးပို့ထားပါတယ်